ဒီအမှုပညာသမားတွေပဲငိုပြတယ်ဟုတ်တယ်မှန်တယ်ဒါပေမဲ့သူတို့မပြန်မေးချင်တယ်အမှုပညာသမားတွေကို view လို့သူတို့သိရတယ်သူတို့ view ပဲလို့ရှိသလားရှိရင်သူတို့ကဒီလိုမျက်ရည်မကြပဲနေမလားမအဲ့ဒါကိုပြောချင်တယ်အမအမှုပညာလောကအစားဝင်တော့အမဒီနားမှာတော်ထားရှိရဲ့အန်နီထားအိမ်မှာအတော့ကတီဗီတွားကြည့်ရအဲ့နေရုပ်ရှင်လေးရိုက်မလားတဲ့ကျန်လို့ရုပ်ရှင်ရိုက်မလားဆိုတာဖျက်လျှောက်အမမမရဥကျော်သူနဲ့မြက်ကြီးတရားနဲ့တူတယ်ခြေတမာကမှဖျက်လျှောက်လေးစရိုက်တယ်ပေါ့နော်အဲဟိုလူတွေရတာတွေရုပ်ရှင်ညာရိုက်တာတွေလွယ်လွယ်ကူကူနဲ့ထင်ကြတာဒီလားတကယ်တကယ်အဲ့အမဆိုစိမ့်ပေါ့နော်အစိမ့်ရနေပေါ့အမသွားတယ်သွားတော့ဘယ်နဲ့ပေးရှိမလားဆယ်ပေလောက်အကွက်ကလေးပေါ့လမ်းမှာပေါ့ဟိုဘက်ဒီဘက်လူတွေကပိတ်ပြီးဝိုင်းကြည့်နေအဲ့ရဗျောင်လေးထားအမလမ်းဖျက်လျှောက်ကိုဘာမှမရင်တော့အဲ့ကင်မရာရှိရတယ်လို့ဖျက်ချောက်ခိုင်းတော့ဒူးနှစ်ဖက်တုံတာအဲအဲ့လိုမျိုးပေါ့နော်အဲ့လိုဖျက်ချောက်ကနေအမတို့အမတို့ဘလို့စူးစားခဲ့လဲဆိုတော့အမကိုတင်မေးရအဲ့ဒီခုံမုံကြီးပေါ့နော်ယနေ့ရဲ့ညမအမျိုးသမီးတယောက်ကတဲ့အဲ့တုန်းကပေါ့နော်ထန်ကိုကဟိုစား69 68လောက်ကပေါ့ဘွဲနှစ်ဘွဲရပါစေတဲ့ဘွဲနှစ်ဘွဲရပါစေတဲ့ပတ်စံတစ်လနှစ်သိန်းမဝင်ဘူးပေါ့နော်ဒါပေမဲ့ဒီရုပ်ရှင်လောကမှာသမီးနာမည်တစ်လုံးဖြစ်သွားလို့ရှင်နှစ်သိန်းဆိုလဲအตาလေးသုံးသိန်းဆိုလဲအตาလေးစူးစားတော့အမဘလို့လို့လဲဆိုတော့နေငင်းမိုင်းဆိုအမရယုံသွားပြီသူမှမရှိဘူးအာအိနေကပဲမှန်ရှိမှန်ရှိမှထိုင်မှန်ထားပြီးဝိတုစာအုပ်တော့ plan အဝိတုစာအုပ်တွေကဟာတွေစကားပြောတွေအရောနော်အမအဲ့လိုလေ့ကျင့်ခဲ့ရပေါ့နော်အဲ့လိုမျိုးကြောင်းလဲအမဟိုတောင်းတော့အမကိုခိုင်းရက်ချက်ဆိုတာတိတ်မရှိပါဘူးโอ้မျက်မြင်ဒိဋ္ဌိရောမကြုံဘူးပေါ့เนาะဒါပေမဲ့ပြန်အကြာပေါ့ဟဲ့အဲ့ဒါနင့်ကိုခေါ်တာလေးအဲ့သူကအဲ့လိုလှုပ်သွားတယ်အဲ့လိုမျိုးတော့ကြားတာပေါ့เนาะအဲ့မဲ့အကြာပဲဖြစ်တဲ့ခါကျတော့စိတ်ထဲမှာဟဲ့ဟုတ်လားအဲကို့ကိုမခေါ်တဲ့အတွက်နှစ်မျောတာလေးတခုပဲရှိရပေါ့เนาะကျန်တော့စိတ်ဆိုးတာတော့ဘာလို့တော့မရှိပါဘူးအဲ့ဒါကြောင့်လဲမောင်လေးကမဘလို့ရောအမပြောတတ်သလိုပဲပြောလိုက်မယ်ဒါကြောင့်လဲသူတို့လဲဖြစ်ချင်တဲ့စိတ်လဲပါမယ်ဟိုငွေရလွယ်လို့ပေါ့เนาะအဲဒါလို့လို့ရှင်ဒါခုနေမှာအဒီခေကြီးမှာပတ်စံစွာရှားသွားပြီလေနောက်ဆုံးလူတွေကဒါကမပင်မပန်းမနဲ့ရတဲ့ပတ်စံလေဥမာတခုဖျက်လျှောက်ရှောက်မယ်အဲတနေ့8000 1000ရမယ်ပြန်ရသွားရွက်ကြည့်ပါလားမောင်လေးတနေ့ကုန်ပင်မန်းပြီးတော့မှနေဘူးစက်ခါမှပင်မန်းပြီးမှ8000ရမှာလေအဲ့ဘယ်လောက်ယူမယ်ဒီဘက်လောက်ပဲယူကြတာပေါ့အဲ့လိုနဲ့ငါကဥမာတခုဖျက်လျှောက်ကို8000အဲဥမာစကားတလုံးပြောလို့ရှိရင်1000 2000ရလာတယ်အဲ့တော့ငါစကားရအောင်ပြောမယ်သူမပြောနဲ့ကျမပဲဒါမျိုးတွေငွေကိုမြင်လာတဲ့အခါကျတော့သူတို့ကအရေးချင်းကိုမကြည့်တော့သူကိုယ်တိုင်နဲ့ငါလောက်တာစေတနာပါခြင်းနဲ့ပါမယ်မပါခြင်းနဲ့မပါတော့ငါလောက်တာဒီလိုပြပြင်းသွားရလားငါလောက်တာကောင်းသွားရလားဆိုပြီးတော့အဲ့လိုစိတ်နဲ့မဟုတ်တော့ငါဒါရအောင်ပြောမယ်ရအောင်ပြောမယ်ပဲရှိရရအောင်တော့သူပြောလိုက်တာပဲစကားလုံးဒရိုက်တာအေးရပြီလှုပ်လိုက်ဒါဒါအေးရပြီလို့ပြောရသူရပါပြီလို့ပြောတယ်။မှန်တယ်သူတို့ပြန်ကိုယ့်ရဲ့ပုံပြန်ကြည့်လားလို့မှမေးချင်။ပြန်ကြည့်ရင်ကိုယ့်ရဲ့ကိုရိုက်ထားတဲ့ဇာတ်ကောက်ကိုပြန်ကြည့်ဘာလို့လဲဆိုတာသိတယ်။အဲ့တော့ဟိုအမားဆိုလို့ရှိရင်ဟိုအရင်တော့ကပေါ့နော်အဲ့လိုဆိုကိုဟာကိုကြည့်ပြီးရှက်တယ်။ဟဲ့ငါဒါဒီနေရာမှာငါဒီလိုလေးပြောရင်ကောင်းသားဒီလိုအမားတို့ဟိုအရင်တော့ဒရိုက်တာတွေကဘလို့တင်လဲဆိုတော့လေအမားတို့လော်လော်နဲ့ဖြစ်လာမှာဘလို့တင်လဲဆိုတော့လှထိုင်ကြည့်ညီတို့တွေဥမာတို့ခုမှတို့တို့မင်းသားမင်းသမီးရတယ်အမားတို့ဒီမှာရေးလာဝါလာလုံနေတိုင်တိုင်လာဆိုရယ်လာနင်တို့တွေပါစောက်ရေးလာလာပဲလာဟိုမှာလာထိုင်ကြသူများဘလို့တေးအောင်ဆောင်တယ်လာကြည့်စမ်းအဲ့လိုမျိုးအမားတို့အဲ့လိုမျိုးဆိုရှူတင်မှာအခုဒီခေတ်လို့ပေါ့ဥမာမနဲ့ရှူတင်ခေါ်လိုက်တယ်မသိတဲ့ဟိုအနေနဲ့ရဲကလူတွေ10ယောက်15ယောက်ပေါင်းပြီးတော့မှဖြတ်ချောက်ကောကြတယ်အော်ညက်လင်လဲကြောဟိုဟိုကဟိုတောင်နဲ့မြောင်းနဲ့လူတွေကြီးသားတွေဖြစ်ပြီးလက်လေးချိန်ပြန်သွားကြရောအဲ့အမားတို့ကအဲ့လိုမျိုးရှိရေးလာဝါလာလဲလောက်ခွေမရှိအဲ့လိုပဲနည်းနည်းလေးအတန်လေးများကြွားနင်တို့ပါတော့လာကြည့်စမ်းနင်တို့သူများဘလို့တေးအောင်ဆောင်လဲအဲ့ဒါအဲ့လိုထိုင်ကြည့်ရတယ်ထိုင်ကြကိုကိုရာလည်းဟိုသူများရေးလာပါလေလို့လည်းမလို့အိမ်သားလေးတထိုင်ကြီးရဲ့ဒီမင်းသမီးလေးဘလို့မင်းသားရဲ့အဲ့လိုမျိုးလေးလာခဲ့ရတာပေါ့နော်အဲဒီဘက်ခေကျတော့ခုနအမပြောသလိုပေါ့နော်ဟိုပစံကြောင့်လည်းပါမယ်ပေါ့ဖြစ်ချင်တဲ့ဟာလည်းပါမယ်ပေါ့နော်အဲချိုးကြရုပ်ရှင်နဲ့ပါတာကိုခုံယူချင်တာလည်းပါမှာပေါ့အဲ့လိုအကြောင်းမျိုးမျိုးကြောင့်နေပေါ့ခက်ခဲတာပေါ့မလဲဒီအချိန်မှာလူတိုင်းခက်ခဲတယ်ဆိုပြီးအမတော်ကပိုခက်ခဲသလိုပဲဘာလို့လဲသူများတွေကဟိုလိုရမယ်မက်စလေးတက်ဟန်ချက်လေးဆောင်ပြီးတော့အပြင်မှာအလုပ်သွားလုပ်လို့အဆင်ပြေနိုင်သေးရေပေါ့နော်အမလိုယောဂတဲ့ကြတော့အဆင်မပြေဘူးဟိုပထမလိုင်းဖြစ်တဲ့ဟိုကအမကစင်ကျင်တယ်ပေါ့နော်အဲ့လိုနေအမဆိုင်ပိတ်ထားတယ်ဟို
ခုချိန်ကြီးပြန်မဖွင့်ဖြစ်သေးဘူးပေါ့နော်ပြန်ဖွင့်မယ်လို့ရှယ်ယူတဲ့အချိန်မှာအခုဒုတိယလိုင်းကဖြစ်လာတယ်နောက်ပြီးတော့လူတွေကပိုဆိုးလာတယ်ကုဆတ်မှုတွေကတအားများလာတယ်တေဆုံးမှုတွေကလည်းအရန်များလာတော့အမအရန်လည်းကြောက်တယ်ဟိုကိုကသာအိမ်ထဲကအိမ်ပြင်မထွက်ဘူးဆိုပေမဲ့ဟိုကိုအိမ်မှာအလုပ်သွားတဲ့လူတွေရှိနေတဲ့အခါကျတော့ပေါ့နော်ကိုသာကုဆတ်သွားခဲ့သည်ရှိတော့ဆိုတော့အဲကြောက်စိတ်ကြီးကဟိုအရန်ပဲပေါ့ခက်ခဲတာလေအများကြီးပဲဟိုဒီလိုမျိုးဟိုကိုသာကူးဆက်သွားရင်ဒီချိန်မှာစိတ်ဆုံးတဲ့လူတွေအားများသောအားဖြင့်ကယောဂအခန်းရှိရလို့ပေါ့နော်နောက်ဆုံးအမားတို့ဟိုလူတိုင်းဖြစ်နေကြဖြစ်တဲ့သွေးတိုးစီးချိုကလူတိုင်းဒီပါတော့ဖြစ်နေကြပဲအဲ့လိုလူမျိုးတောင်စိတ်ဆုံးရတယ်ဆိုတော့အမားတို့ကင်ဆာယောဂကြီးကြီးမားယောဂအခန်းရှိရလူကြတော့ပို့ဆိုတာပေါ့နော်အမအခုရန်ကိုကြောင်နေတယ်ဘာဖြစ်ဆိုအမသမီးလေးလည်းရှိတယ်အမမေလည်းအသက်60ကျော်ဟိုဘယ်လိုမှသွေးတိုးစီးချိုပေါ့နော်အဲ့ဒီမှာအမဘလို့အားနေနဲ့ရက်တည်မလဲဆိုလို့ကြည်ရတော့တယ်အမမပါအားမမရှိဘူးငွေအားလည်းမရှိဘူးဟိုလူအားလည်းမရှိဘူးပေါ့နော်အခုစားဖြစ်တယ်ဩဂုတ်လ20ကျော်စားဖြစ်တယ်အမတတဲရှိရလေးနဲ့ဝယ်ချမ်းထားတာပေါ့နော်ဒါမဲ့လည်းအမဘလောက်ဝယ်နိုင်မှာလဲအမထန်ကုန်ပဲအမထန်ကုန်ချိုးချန်စား10ရက်ပေါ့တပတ်10ရက်ပေါ့အဲ့နောက်ပိုင်းအခုဟိုနောက်ဆုံးချိန်မှာအမအခုဘလို့ရက်တည်လဲအဲ့တော့တမီးလေးတမဘူးမရှိနေအောင်မအမရှိဘူးအမေကလေးမဘူးလေးပြပါအဲ့မျိုးဆိုတော့အစင်မပြေဘူးဘာအားနေလဲရက်တည်ရမှန်းတော့မသိတော့အမယောဂကျင်နေရတော့အကုန်လုံးဟိုစားဆေးသွင်းတာတော့ပြီးသွားပြီပေါ့နော်ဓာတ်ကင်တာလည်းပြီးသွားပြီဒါပေမဲ့အမလှုပ်ရှားပါကြံသေးလဲဆိုတော့အမဟိုဆေးနောက်ဆုံးစစ်တဲ့အခါမှာတကူလုံးကိုစစ်တဲ့အချိန်ကျမှမတအိနေမှအလုံးရှိရပေါ့နော်အဲ့ဒီရက်ချင်းကအမကိုပြန်ပေးထားတယ်၃လလောက်ကြာရင်ရက်ချင်းပြန်ပေးထားတယ်ဆိုတော့အဲ့ဟောင်မှမပြပစ်သေးဘူးဒီအပြင်အမဟိုမှာဘယ်လိုပြောမှမလဲဒီဆေးသွင်းတဲ့ခီမိုဆေးသွင်းတဲ့အမျိုးသမီးတယောက်အနေနဲ့ဆိုရှင်ဟိုပုံမှန်ပေါ့ဓမ္မရာလေးဟိုရက်တန်သွားတယ်ပေါ့နော်သိဆုံးတဲ့သဘောမျိုးဖြစ်သွားတယ်ဒါပေမဲ့အမအခုဒီအဲလေးလာပိုင်းနေစားပြီအဲ့ဒါကြီးကပြန်ပြီးတော့ပုံမှန်လို့ပြန်ဖြစ်နေတော့အမှန်တော့အမတက်ကင်တဲ့အခါဆရာဝန်ကိုမေးတဲ့အခါကျဆရာမကပြောတော့ဒါမစင်းအောင်ပေါ့နော်အဲလုံးဝအရှင်းကိုပြတ်သွားမယ်ကိစ္စစင်းတာမကောင်းဘောနော်မစင်းတာမကောင်းတယ်အမအဲ့ပြဖို့ကချိတယ်ဘောနော်အဲမပြဖြစ်သေးဘူးဘောနော်အဲအဲ့လိုမျိုးတွေပေါ့အဲဘသူကဥဆောင်နေဆိုအမမျိုးသားပေါ့ဒါမဲ့အမျိုးသားနဲ့အမနဲ့ကအတူတူမနေဘူးအတူတူမနေဘူး तू ကသူ့အမိမှာ तू နေတဲ့အမအိမ်မှာအမသားသမီးတွေနဲ့အမနေတယ်နေတဲ့ခါကျတော့ तू ကလည်းသူ့ရဲ့လားစားကိုဟိုပြောရမယ်ဆိုလေးပုံပုံရတဲ့သဘောမျိုးပေါ့နော်သူ့အမိမာနေတဲ့ခါကျသူ့အမိကိုလည်းစားစေးပေးရတယ်သူ့ရုံးသားလေးရုံးလာလို့ပို့အတွက်အဲဈေးလည်းချမ်းရတယ်နောက်သူ့သမီးလေးတလားစာတုံးတဲ့အတုံးဆောင်ပေါ့နော်နှုတ်မုတ်ဆိုနှုတ်မုတ်အဲတ िश ူးဆိုတ िश ူးအဲအားစေးစီးသမားစေးတွေအကုန်လုံးပေါ့နော်အဲ့ဒါတလားစာအမစေးအတွက်အမအားစေးတွေပါရင်လို့လဲဆိုသူတလားတာအဲ့လိုဝယ်ပေးပြီးတော့အဲ့ကြံတဲ့ပစံမှာအမကိုအဲ့လိုပေးရတာဆိုတော့အဓိကကတော့သူပေါ့အဲအခုဒီပြီးခဲ့လာကြတော့ตาအကြီးကောင်တွေကအလုတ်ဝင်တယ်အလုတ်ဝင်တဲ့တလားဟိုပြီးခဲ့လာသူ့လာစားလေးကိုဟိုသူလဲလူငယ်လေးတယောက်ဖြစ်တဲ့ခါကျတော့သူတော့ကိုတော့ပေါ့နော်ပေးတယ်ပေးပြီးတော့အော်ငါဒီနှစ်ယောက်လာစားနေဆိုနည်းနည်းအသက်ရှူချောင်မလားလို့စဉ်းစားမိတဲ့ခါကျတော့အခုလုတ်တွေကပိတ်ကြပြန်ရောဘာလို့နဲ့ဘလို့ဟိုလောကမှာတော့မသိဘူးပေါ့နော်အိမ်မှာတော့အဲလက်ရှိဝန်ထမ်းအမောင်လေးတယောက်ရှိမှာအမေကတော့ပင်စင်သားပေါ့နောက်အမသားလေးရှိမယ်အမေအတိကဟိုလူငယ်လေးဖြစ်တဲ့အခါကျတော့ကလေးတွေကလာကုန်ပြီလင်းကားရဲ့တပတ်ဆိုလက်ထဲပတ်စံပြတ်ကြတာပဲလေအဲ့တော့ဒီပင်နိုင်ဒီမအေးရှိမှာပဲဝိုင်းတောင်းကြရတာပေါ့အဲ့တော့ဟိုအဲ့တောင်းတဲ့မှာအမကိုယ်တိုင်နဲ့ပါတော့ဟိုစိတ်ထဲနဲ့မကောင်းဘူးလားအမအခုတော့ဘာဖြစ်နေလဲဆိုတာစိတ်ကြတာပဲလားစိတ်ကြယောဂပဲလားစိတ်တက်ကြတာလားအားငယ်လားမသိဘူးဖေဘစီလို့မပြောစရာဖြစ်နေတာမမြင်ရကြချင်တာဘာလို့ဖန်နေစရာဖြစ်နေတော့မြင်ရချာကိုကိုဘာမတနေ့တနေ့ဒီကိုဗစ်နဲ့ပတ်သက်ပြီးသေစားသေဆုံးတာလေကွာရန်တင်းမှာဘလို့ဖြစ်တာအဲ့ကြည့်အမရန်ချက်တယ်ဘလို့အိုင်းနဲ့စပြရတဲ့အမှန်တော့မမသိဘူးရရှိတာပေါ့အတိကအမအမတက်အမသာ
တစ်ခုဖြစ်သွားရရှိတော့အမသမီးလေးကိုလည်းအရန်စိတ်ပူတယ်အမသမီးလေးကလည်းရှင်းပြောရင်အားနေပါတော့အဆုပ်အားနေအဲဆေးရခုချင်းနေတရတော့အဲ့တော့ဒီလိုအဆုပ်အားနေတဲ့ကလေးလေးတရကိုကူးဝါးရင်သူလည်းကူးပြီးဟေးဆိုတော့အမရောအမသမီးရောအဖေအားလိုက်တွေ့ရင်အမရှူတော့ရှူချင်တယ်စိတ်ပူတာပေါ့အမစိတ်ပူတာမမမသမီးလေးမမေမေလေဘာဒီယောင်းကနေပစ္စည်းဝီးတဲ့နောက်ပိုင်းကျမကြီးကတိတ်မကောင်းတော့အဲဒူနာရာတို့အဲစီဂျိုတို့သွေးတို့တို့ခုပြီးတခုပေါ့နော်အဲ့လိုမျိုးဖြစ်တဲ့ခါကျမဒီနေ့ရောက်အပူဆုံးမယ်ဟိုးရင်တမလိုင်းတော့တော့ဘာလိုင်းတော့အနုပညာသားတွေမှတိတ်မပါပါဘူးโยคะเนี่ยတောက်လျှောက်ပေါ့เนาะစဖြစ်တာเนี่ยဆိုရင်တော့ကုညီကြပါတယ်အဲယောဂစဖြစ်တယ်ဆိုတာเนี่ยကုညီကြတယ်ခုနောက်ပိုင်းနေကြတော့သူတို့လည်းကိုဟိုတတဝါယူလို့ထင်ကြမှာပေါ့เนาะဟိုတတော့တတပါပါပြီဒါပေမဲ့ဒီလိုပေါ့เนาะအခက်ခဲတွေဟိုတိကြလားဆိုတော့မောင်လေးရဲ့ဟိုလိုမယ်ဒီကြီးကြီးကအကုန်လုံးလူတွေကလိုက်ပြောလို့မကောင်းလေအဲကျွန်မအစ်မပြပါဘူးလိုက်ပြောချို့တွေကဂယုဏတက်ကြတယ်ช่วยจ๋าอะหลองจ๋าได้ติมะနှိမ်ကျင်ကြတယ်အတော့အမတော့ဘယ်သူမှမပြောဟိုအရင်နှီးသုံးလူတော်မှမပြောအဲ့လိုဟာပြန်ပြောကျင်တယ်ဆိုတော့အမရဲ့အမအခုဆိုအမပြောရင်လည်းငိုမိတယ်အမရုပ်ရှင်ရိုက်တော့အမတခါပြောဦးပါတယ်ငိုကန်းဆိုရင်မျက်ရည်တော်တော်ညှိ့อยู่อ่ะတော်တော်ညှိ့ပါအခုအမဘာလို့လဲသူကရင်းနေရခံစားချက်ရှိမှမျက်ရည်သာချက်တာမမညိလည်းမချူညိချူတော့ဘာလုပ်ဖို့ရမှာလဲဟုတ်တယ်မလားအမကိုပေးပါစေလုပ်ပါစေဆွဲစိတ်လုံးဝမရှိဘူးဟုတ်ကွာလူမီးတယ်မမဒီလိုခက်ခဲနေတယ်ဒါမျိုးဖြစ်တယ်ဒါကို့ဘဝအကြောင်းပြောပြတာပဲရှိအင်တာဗျူးတစ်ခုနေလည်းဖြေလိုက်တဲ့သဘောပဲရှိတယ်အဲ့တော့အမကိုဆဲကြတယ်ဒီမျက်ရည်ကျတာနောက်ဆုံးမှလေလူတွေကအရန်နဲ့အော်တယ်မပြေးတော့ခါမစောကားခဲ့ရှင်မျိုးရဲ့မဒီကိုကင်ဆာယောဂဖြစ်ပြီးမဒီချိန်ကြီးအသက်ရှင်ရပ်တည်နေတာအဲ့ခုနှစ်ရက်သားသမီးပေးလူတဲ့ပတ်စံနေကြမဆေးကူပါလေစားရတဲ့တော့ရတဲ့မရုပ်ရှင်လောကသားလေးရောအဲ့နိုင်ငယ်အရရကပေါ့နော်ခုနှစ်ရက်သားသမီးလေးရောအဲ့ပတ်စံနေနေမဆေးကူလဲစားရတဲ့တော့တဲ့အမအဲ့သူစားလိုက်မမြတ်တာရမ်းပို့တယ်ဖះရှိခိုးအဋ္ဌဌဝင်တယ်သူတို့တွေတိကတိုင်းမြတ်တာပို့တယ်တူးမကြံတူးမကြံတာတယောက်ချင်းစီတော့မရေရွတ်နိုင်ဘူးပေါ့နော်အဲ့ခုနှစ်ရက်သားကုန်မှမြတ်တာပို့ဒါပေမဲ့အမလုံးဝမစော်တာသူတို့လေအမကိုပြောစရာမရှိရင်ဘာပြောလဲသားယောဂါတဲ့ထောင်ပြောတယ်ဘယ်တော့မှဘကွက်မပြတ်ဘူးတဲ့မောင်လေးစဉ်းစားကြည့်ဘသူမစုံမောင်လေးတော့ပြောမယ်အမရေအင်တာဗျူးလာမယ်စပင်းစကားနဲ့ထွက်လာတယ်မိမရှိမလားစဉ်းစားကြည့်လေအမတော့ဘမမျိုးသိမိအနည်းဆုံးမိကနှကနေမစိုးရင်တော့မှတတရရလေးဖြစ်အောင်တော့နေရမှာပေါ့အဲ့တော့လူကြီးရောဂရုံပကွက်ကြီးနဲ့ပကွက်ကမပြတ်ဘူးလို့ညေလူတွေအရန်အော်တယ်မောင်လေးအခုကျမှအခုမှပြောတယ်သူတို့ပြောရေးမှာပဲနင်တို့တယောက်တည်းနင်တို့အနုပညာသမားတွေငိုပြရနင်တို့တွေပဲဒုက္ခရအမအဲ့စကားအမပြောအမတို့အနုပညာသမားတွေကအမတို့ဒီလောက်စက္ကန့်စက္ကန့်လောက်တည်းကလောက်လာလောက်တဲ့အတွက်ရှင်းမှာဘာလုံးဝမလောက်တတ်တော့မအတရွေးနဲ့အပြစ်မှလှုပ်သွားလှုပ်လဲအဆင်မပြေဘူးအမကဈေးရောက်နေမနေ့တော့ဈေးရောက်နေသူများလိုက်ရောက်နေအိုးဘလို့နောက်ကျောဓာတ်နဲ့ထိုးသလိုလိုက်ရောက်နေလိုက်ဖြစ်လို့ဖြစ်စီအကုန်လုံးတော့အမကစီးပွားပြတ်သွားတယ်မဆိုင်နဲ့ရောက်လို့မရတော့အဲ့တော့မဘာသားလှုပ်စားအဲ့ဒါကိုနင်တို့ကြီးပဲဒုက္ခဟုတ်တယ်ဒီခေတ်မှာအမတယောက်တည်းဒုက္ခရတာလူတိုင်းဒုက္ခရတာဒါပေမဲ့သူတို့ဒီဘာပြန်တွေ့ရမှာသူတို့မှာခက်ခဲတယ်မိသားစုလက်ကိုခိုးပတိပတ်ငါယောက်ျားငါသားသမီးဒီလိုကြိုက်တာမပထိုင်တော့မရဘဝချင်းလေးကမတူကြဘူးတယောက်ညာတီးဆောင်ထားတဲ့တီးဆောင်ပုံချင်းကလည်းမတူကြအဲ့ဒါမှနားမလဲပြကြဘာလို့အမတို့အနုပညာသမားအနုပညာအလောက်ကလောက်ဘာမှလုပ်တတ်ဘူးနောက်ဆုံးအခုဈေးရောက်တယ်ဈေးဆိုတာကတော့သူကကိုပစ္စည်းလေးချတာလာဝဲလို့ရှိရောင်းဒီလိုအလုပ်ကလူတိုင်းလုပ်တတ်တယ်အဲ့လိုအလုပ်လေးကိုအမလုပ်တယ်ဒါပေမဲ့
ซีเหมียวมาป้องเต้แซ่ๆให้ไม่กล้ารู้เบยตาอม่าหนึ่งแหน่ว่าดุไม่900บาทเอ๊ะย่อไอ้ป่ะดาเบ้ตุ๊ยายหลู900ยันจะสกาเปาะอม่าลุตัดแต่อาคาจ้ะป้องเต้แซ่ๆให้ปอเนาะแซ่ๆมุกวาแต่อาคาจ้ะกวาช่าว่าราปออะห่าမျိုးนี่โตตัวဟိုแท้ๆဝင်ไม่ตีแต่อาคาจ้ะဒီอนุปัญญาตมารีเบ้งูပြတယ်ဟုတ်တယ်မှန်တယ်ဒါပေမဲ့သူတို့မှာပြန်မေးခြင်းတယ်นูปัญญาตมาริบิ้วโลตรุติอ่ะเลยตรุบิ้วแม่ดูชื่อล่ะชื่อตรุอ่ะดิโลแม่ใหญ่ไม่จาเว้ยนี่มะล่ะมาอะไรตัวเปล่าจ้ะลูမျိုးมื้อบาตามื้อซาต้องไหนเนลีซี่บวายมาล่าฮอปปอนุปัญญาရှင်นี่เยတဲ့ရင်တဲ့နူတွေကိုအချိန်ရတဲ့ပင်ကြီးသိရှိစေနိုင်မှု Dostar Channel ရဲ့ Facebook Page ကို Like and Follow လုပ်ပါ Dostar Channel ရဲ့ YouTube Channel ကိုတော့ Subscribe လုပ်ထားပေးပါခင်ဗျာ